အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့ channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ဗီဒီယိုမှာရုံးပတိတီရေနွေးကျန်းတောက်ချင်းဖြစ်ကိုလေးချိန်နဲ့တွင်တွင်တကြားတက် short ချပေးနိုင်တဲ့အကြောင်းဖြစ်ပါတယ်တင်းအတွက်အကျိုးရှိစေဖို့ဗီဒီယိုကိုအစအဆုံးကြည့်ရှုလိုက်ပါလို့တိုက်တွန်းပါတယ်ကဲဒီလိုဆိုရုံးပတိတီလက်ဖက်စင်ရေကျန်းကိုကြည့်လိုက်ကြရအောင်ဆူရှိစားတောက်ဆိုင်သို့သွားတဲ့အခါအမျိုးသမီးများရဲ့လက်ချောင်းများလိုတွေ့ရတဲ့အဆုံးကြောင့်လှပသောလက်ချောင်းလိုလေလူတိများတဲ့ယုံပတိတိအေးတုတ်ကိုမှာယူရပါမယ်။ယုံပတိတိမှာအမြင်တက်ကြွယ်ဝပြီးခန္ဓာကိုယ်ထဲကအညစ်အကြေးတွေကိုဖယ်ရှားပေးနိုင်ပြီးဝမ်းမံစေကာအသားရည်ကိုရေဓာတ်ဖြည့်တင်ပေးနိုင်တာကိုနှစ်သက်သူတိုင်းသိကြပါတယ်။ယုံပတိတိမှာအမြင်တက်ကြွယ်ဝပြီးအစာအိမ်နဲ့ဦးလန်းချောင်းလှူရှားမှုတွေကိုချုံးမွေအောင်ကူညီပေးနိုင်တယ်လို့လူတော်တော်များများသိကြပေမဲ့လက်ဖက်စိမ်းမှယုံပတိတိထဲ့ပြီးကိုယ်လေးချိန်ကြအောင်ကူညီပေးနိုင်တယ်လို့ကြားပူပါသလား။မကြသေးမီကဂျပန်နိုင်ငံမှမင်းသမီးတဦးသည်ယုံပတိတိရေနွေးကျန်းတောက်ချင်းဖြင့်ကိုယ်လေးချိန်လျှော့ချရမှာအောင်မြင်ကြောင်းပြောကြားခဲ့ပြီးကိုယ်လေးချိန်လျှော့ချလို့သူအများပြားကိုဆွဲဆောင်ကယုံပတိတိလက်ဖက်စင်းရေကျန်းသည့်ရေပန်းစားလာပြန်ပါတယ်။တကယ်ပဲမော်ဆန်ဒလာတောက်သုံးမှုရေနွေးသုံးတင့်ဒလာဒါမှမဟုတ်ရေအေးမှာစိမ့်နာပူကောင်းပါဒလာအဟာရပညာရှင်တဦးရဲ့အသေးစိတ်ရှင်းလင်းချက်ကိုနားထောင်ကြည့်ပါယုံပတိတိသည်ရေမှပျော်ဝင်နိုင်တဲ့အမြင့်တက်တဲ့ဓာတ်တိုးစန့်ကျင်ပစ္စည်းများကျွေးဝါးတဲ့ကျင်စင်စင်ဖြစ်သည်။ယုံပတိတိမှပါဝင်တဲ့အမြင့်တက်သည်ရေတွင်ပျော်ဝင်နိုင်တဲ့အမြင့်တက်ပတ်တဲ့ဂလက်တန်နဲ့ဂမရာဘစ်စသည်တို့သည်အစာအိမ်နဲ့ဦးလန်းချောင်းကိုအစာချေဖြတ်ရမှာကူညီပေးနိုင်ပါတယ်။ယုံပတိတိသည်ရေမှပျော်ဝင်နိုင်တဲ့အမြင့်တက်သည်ကျေနပ်မှုကိုတိုးစေပြီးတခြားဆုပ်ယူမှုကိုနှောင့်နှေးစေသည်။ယုံပတိတိတရာဂရန်တိုင်းမှာပိုတက်ဆီယမ်အိုင်ယွန်နေရာမီလီဂရမ်နီးပါးပါဝင်ကာကယ်လိုရီ40နဲ့ရေမှပျော်ဝင်နိုင်တဲ့အမြင့်တက် 4.1 ဂရမ်သာပါဝင်ပြီးအစာအိမ်ဦးလန်းချောင်းလှူရှားမှုနဲ့အစိတ်အောက်များကိုဖယ်ရှားပေးကာတခြားဆုပ်ယူမှုကိုနှောင့်နှေးစေသည်ယုံပတိတိသည်ခန္ဓာကိုယ်မှဆိုဒီယမ်အိုင်ယွန်များကိုဇီဝဖြစ်စဉ်အဖြစ်ခြေဖြတ်ပေးနိုင်ပြီးဖော်ရောင်ခြင်းနဲ့တိရွေးစင်များကိုဖယ်ရှားခြင်းရဲ့အာနိသင်များရရှိစေဖို့ကူညီပေးနိုင်သည်။ဒါ့အပြင်ယုံပတိတိမှာမက်ဂနီဆီယမ်နဲ့ကယ်ဆီယမ်ဓာတ်တွေကျွေးဝါးတာကြောင့်တွေးဖိအားကိုတည်ငြိမ်အောင်ကူညီပေးနိုင်ပါတယ်။ဒါ့အပြင်ကျွေးဝါးသောဗီတာမင် AD ဆဲကွဲပြားမှုနဲ့ပုံမှန်ဇီဝဖြစ်ပျက်မှုကိုကူညီပေးတဲ့ဓာတ်တိုးစန့်ကျင်ပစ္စည်းဗီတာမင် C နဲ့ရေမှပျော်ဝင်နိုင်တဲ့အမြင့်ဓာတ်ဘီကာရိုတင်းတို့သည်အရေပြားပေါ်မှာကျန်းမာရေးဆိုင်ရာအကျိုးသက်ရောက်မှုရှိသည့်ယုံပတိတိမှာအောက်ဆာလိုက်အက်ဆစ်ပါဝင်မှုနည်းပြီးနွားနို့ရဲ့ကယ်ဆီယမ်ထက်ဆုပ်ယူဖို့ပိုမိုလွယ်ကူတာကြောင့်ယုံပတိတိမှာပိုတက်ဆီယမ်အိုင်ယွန်များစွာပါဝင်တာကြောင့်ဖောရောင်ခြင်းကိုဖယ်ရှားပေးနိုင်ပါတယ်ယုံပတိတိမှာစိတ်ကတ်တဲ့ပရိုတင်းဓာတ်နဲ့ပတ်တင်ဓာတ်တွေပါဝင်တာကြောင့်ခန္ဓာကိုယ်ကတခြားဓာတ်ဆုပ်ယူမှုကိုနှိမ့်ကွေးအောင်ကူညီပေးနိုင်ပါတယ်ဒါ့အပြင်ယုံပတိတိမှာမက်ဂနီဆီယမ်နဲ့ကယ်ဆီယမ်ဓာတ်တွေကျွေးဝါးတာကြောင့်တွေးဖိအားကိုတည်ငြိမ်အောင်ကူညီပေးနိုင်ပါတယ်။ကိုယ်လေးချိန်ကြဖို့ယုံပတိတိစိမ့်တောက်တာကတကယ်ကိုမော်ဆန်ပြီးထိရောက်မှုရှိလား။အဟာရပညာရှင်ဂေါမင်းမင်ကလက်ဖက်စိမ့်မှာကဖိန်းဓာတ်ပါဝင်တာကြောင့်တင့်လျော်တဲ့ကဖိန်းပမာဏသည် lipolytic enzyme များကိုလှုပ်ဆော်ပေးပြီးအဆီဖြစ်သို့အပူဖြစ်သို့ပြောင်းလဲနိုင်တယ်လို့ဆိုသည်။လက်ဖက်စိမ့်မှာကာချင်ကျွေးဝါးစွာပါဝင်ပြီးဓာတ်တိုးဆန့်ကျင်ကုန်တတိများသာမကအစီတရှူများပေါက်ပေါမှုကိုဟန်တာကဆဲများစီဝါဖြစ်ပျက်မှုကိုမြင့်တင်ပေးပြီးအစီစုပုံချင်းကိုရှော့ချပေးကဗီတာမင်တထုထက်ပိုလီဖီနောနဲ့အခြားပါဝင်ပစ္စည်းများကျွေးဝါးစွာပါဝင်တာကြောင့်ကိုယ်လေးချိန်ကျစေပါတယ်။ယုံပတိတိလက်ဖက်ရည်ကျန်းကကိုယ်လေးချိန်ကိုထိမ့်ပေးနိုင်ပါတယ်။ယုံပတိတိတွင်အမြင့်တက်ပါဝင်တာကြောင့်အစာကြည်စေခြင်းအစာအိမ်ဦးလန်းချောင်းလှူရှားမှုကိုကူညီပေးခြင်းကိုယ်လေးချိန်ထိနိုင်ခြင်းနဲ့ဝမ်းချုပ်ခြင်းတို့ကိုကာကွယ်ပေးနိုင်သည်။ဒါကြောင့်ယုံပတိတိနှင့်လက်ဖက်စိမ်းလက်ဖက်ရည်သည်အစွမ်းထက်တဲ့ပေါင်းစပ်မှုတစ်ခုလို့ဆိုနိုင်ပြီးယုံပတိတိနဲ့လက်ဖက်စိမ်းတို့သည်ကိုယ်လေးချိန်ထိရမှာအထောက်အကူဖြစ်စေပါတယ်။ယုံပတိတိကိုစားတဲ့အခါလက်ဖက်စိမ်းတွေကိုထည့်ထားတဲ့ယုံပတိတိသည်ရေမှပျော်ဝင်နိုင်တဲ့အမြင့်တက်ပါဝင်ပြီးအပူဒဏ်ကိုခံနိုင်ရင်မရှိသဖြင့်ရင်းကိုရေနွေးနွေးသို့မဟုတ်ရေအေးဖြင့်ထည့်စားနိုင်ပြီးယုံပတိတိရဲ့အဟာရကိုအလွယ်တကူမပျက်စီးစေဖို့တတိပြုပါ။ဒါဆိုယုံပတိတိစိမ်းကကိုယ်လေးချိန်လျှော့ချဖို့ဘာကြောင့်ပြောတာလဲ။အ
အဓိကအကြောင်းရင်းကတင်တောက်တဲ့ရေပမာဏကိုတိုးပြီးတခြားပါတဲ့အချိုရည်တွေကိုရှော့တောက်ဖို့ပါပဲလို့ပြောပါတယ်။ဥပမာအားဖြင့်တတိ6ရည်နဲ့ဒေတာကရေတိုးလို့အရသာမျိုးမျိုးရှိတဲ့ရေများသည်ယနေ့ခေတ်မှာအလွန်ရေပန်းစားပါတယ်။ပြီးတော့လက်ဖက်စိမ်းကခြင်းနဲ့ကဖိန်းဓာတ်သည်ဇီဝဖြစ်ပျက်မှုကိုမြင့်တင်နိုင်ပြီးကိုယ်လေးချိန်ရော့ကျစေတဲ့အာနိသင်ကိုပုံမှုများပြစေသည်ယုံပတိသည်လက်ဖက်စိမ်းမှပါရှိတဲ့ရေမှပျော်ဝင်နိုင်တဲ့အမြင့်တက်နဲ့ပိုတက်ဆီယမ်အာရုံများသည်အစာချေခြင်းနဲ့ဒီယူရက်စစ်ကိုကူညီပေးနိုင်ပြီးအထူးသဖြင့်အရသာပြင်းတဲ့အစာစာကြိုက်သူများအတွက်အထူးသင့်မြော်ပါတယ်။ငန်နဲ့အစာစာကြိုက်သူများသို့မဟုတ်အစာစားပြီးနောက်တွေးရင်းတကြားတတ်မတည်မငြိမ်ဖြစ်သူများအတွက်သင့်တော်ပါတယ်။ယုံပတိသည်လက်ဖက်စိမ်းစီရင်ဤပါဝင်ပစ္စည်းများလက်ဖက်စိမ်းအိတ်နှင့်အိတ်ယုံပတိသည်ဆယ်လုံးရေ1000 cc တယုံပတိသည်ကိုပိုးတက်စည်းများစင်တဲ့အထိရေစေးပြီးပင်စည်းများကိုဖဲကအပိုင်းလေးများဖြတ်ထားပါနှင့်အလက်ဖက်စိမ်းအိတ်နှင့်အိတ်ကိုရေနွေးပူပူမှ3မိနစ်မှ5မိနစ်ခန့်စိမ်ပြီးနောက်လက်ဖက်6အိတ်ကိုဖဲရှားလိုက်ပါ3လက်ဖက်စိမ်းရေတဲ့ရေ1လီတာခန့်ထည့်ပြီးဖြတ်ထားတဲ့ယုံပတိသီးထည့်ကမတောက်မီ8နာရီမှ12နာရီအထိရေခဲတက်တာလည်းထည့်ထားပါ။အရသာပူကောင်းစေဖို့ပြားရည်ကိုလည်းထည့်နိုင်ပါလေ။ရေပူပူကယုံပတိသီးရဲ့ဗီတာမင်ဘီနဲ့စီအာဟာရတွေကိုဖျက်ဆီးပစ်နိုင်ပါလေ။ဒါကြောင့်ရေနွေးနွေးသို့မဟုတ်ရေအေးဖြင့်ချက်ရန်အကြံပြုထားပြီးရင်းကိုအေးခံပြီးနှစ်ရက်အတွင်းတောက်ရန်လည်းအကြံပြုထားသည်။ဒါမှလည်းထူးထူးခြားခြားအနံ့ထွက်မလာခင်တော့ပါယုံပတိသီးမှာပိုတက်စီရဲ့မြင်မားစွာပါဝင်တာကြောင့်ကြောက်ကက်လုပ်ငန်းဆောင်တာညံဖင်းတဲ့လူနာတွေနဲ့ကြောက်ကက်စေးတဲ့လူနာတွေရှော့စားတင်ပါတယ်တနည်းကိုအများဆုံးတလီရာထပ်ပို့မတော့ပါနဲ့အစာအိမ်အားနဲ့ရင်ယုံပတိသီးမှာရှိတဲ့အမွေးများကိုအရင်ဆုံးစားနဲ့ပို့စေပါတနည်းကိုအများဆုံးတလီရာလုံလောက်ပြီးကြံရည်ကိုကြိုးချက်ပြီးဖြည့်ပေးရပါမယ်ယုံပတိသီးရဲ့ဘီလီဟာအစာအိမ်နဲ့ဥလန်းချောင်းကိုထိခိုက်စေနိုင်တာကြောင့်အစာအိမ်နဲ့ဥလန်းချောင်းလုံးဆောင်ချက်အားနည်းသူများသို့မဟုတ်ဘီလီနဲ့ဓာတ်မတည့်သူများအမုံမွားတွေကိုဖယ်ရှားဖို့ယုံပတိသီးကိုစားနဲ့အရင်ပုတ်ဖို့အကြံပြုလိုပါပဲမချက်ခင်2မိနစ်လောက်ပြုတ်ထားရုံပါပဲလက်ဖက်စိမ်းကိုအရန်ပြင်းပြင်းထန်ထန်မဖြိုပါနဲ့အစာအိမ်ဥလန်းချောင်းရရန်ချင်းကိုရှော့ချပေးနိုင်ပါလေအဟာရဗီဒပညာရှင်ကေဦးမင်းမင်ကယုံပတိသီးစားတဲ့အခါသတိထားတဲ့အရာအချို့ကကြောက်ကဲ့ကြောက်တေရာနဲ့ယူရီအက်ဆစ်များတဲ့သူတွေအတွက်ယုံပတိသီးမှာဝါကဆာလိတ်မြင့်မားစွာပါဝင်တာကြောင့်ကြောက်ကဲ့နဲ့သီးချေကြောက်တွေပေါင်းဆက်သွားနိုင်ပါတယ်။ခေါင်းနဲ့အခြားဆက်ဆက်ရောဂါများကိုဖြစ်စေသည်။ကြောက်ကဲ့လုံငန်းဆောင်တာညံဖင်းတဲ့သူတွေအနေနဲ့ယုံပတိသီးမှာပိုတက်စီယမ်မြင့်မားစွာပါဝင်တာကြောင့်အထူးသဖြင့်ကြောက်ကဲ့စီသွင်းတဲ့လူနာတွေအတွက်ရှော့စားတင်ပါတယ်။ဒါအပြင်ယုံပတိသီးသည်ဝမ်းလျှော့ခြင်းနဲ့ခြေလက်အေးဆက်တတ်သူများအပြင်ခန္ဓာကိုယ်အားနည်းပြီးမကြာခဏဝမ်းလျှော့နေသူများမတက်မတာပိုမဆိုးလာစေဖို့ရှော့စားသင့်ပါတယ်။သင်ဟာအေးဆက်ခြင်းအရေးသွေးညံ့ဖြစ်ပြီးကာယကြံ့ခိုင်မှုအားနည်းသူဖြစ်ပါကတရုတ်အနီရောင်တိုင်းများသည့်သွေးလေကိုအားဖြည့်ပေးတဲ့အာနိသင်ရှိတာကြောင့်ယုံပတိသီးနှင့် Redate Water ကိုတောက်သုံးဖို့အကြံပြုထားပါတယ်။နေ့စဉ်အိပ်ဆက်မှုအရေးသွေးအလွန်ကောင်းမွန်ခြင်းမရှိသူများအတွက်ရင်းသည့်အိပ်ဆက်ခြင်းကိုညှစ်တင်ပေးနိုင်သည်ယုံပတိသီးပြုတ်ရည်သည့် hypoglycemic အာနိသင်ရှိပြီးအနီရောင်တိုက်များသည့်လေးနှင့်သွေးကိုအာဟာရဖြစ်စေသည်ထိရောက်စွာကိုယ်လေးချိန်ကြာဖို့နေ့တိုင်းတောက်ပါဒါပေမဲ့အလွန်ကြိုမစားဖို့အကြံပြုလိုပါသည်ယုံပတိသီးနှင့်အနီရောင်တိုက်ရည်စီရင်သည်ပါဝင်ပစ္စည်းများရေ1500မီလီလီတာယုံပတိသီး၈လုံးအနီရောင်တိုက်၅လုံးတော်ယုံပတိသီးကိုရေစေးပြီးဟီးဖြတ်ထားပါ၂အနီရောင်တိုက်များနဲ့ရေကိုအိုးတစ်လုံးထဲသို့ထည့်ပြီးစူအောင်တည်ပါ၃ယုံပတိသီးထည့်ပြီး၅မိနစ်ခန့်ပြုတ်ပြီးအစာစားဖို့မလိုအပ်ဘဲရေတောက်ယုံတာဖြစ်သည်တခြားသူတွေကယုံပတိသီးရေနွေးချက်အရသာစိတ်ကပ်နေသလားလို့မေးကြတယ်စိတ်ကပ်တဲ့အရသာရှိရင်တောက်ရတာထိရောက်တယ်လို့ဆိုပါတယ်ယုံပတိသီးရဲ့စိတ်ကတဲ့ဖြိုရည်မှာရေမှပျော်ဝင်နိုင်တဲ့ fiber ပတ်တင်မှာရှိသည် galactin လို့အမြင့်တက်များသည့်အစီနှင့်အစီများကိုဖုံးအုပ်ပေးနိုင်သည်စိတ်ကတဲ့အရသာကိုတကယ်မကြိုက်ရင်အရသာအတွက်ပြားရည်အနည်းငယ်ထည့်နိုင်ပါတယ်ဒါပေမဲ့ရောင်ရမ်းမှုကိုဖယ်ရှားရမှာပုံမူကောင်းမွန်တဲ့အကျိုးသက်ရောက်မှုကိုလိုချင်ရင်တည်တံ့တောက်ဖို့အကြံပြုထားပါတယ်ဒီနေ့တော့ဒီလောက်ပါပဲအခုဗီဒီယိုကနေမိတ်ဆွေတို့အတွက်လည်းတချို့ရှိမယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရင်
ကျိုင်းနှစ်သက်ခြင်းစည်ရင်တွင်ခြင်းမျှဝေခြင်းနဲ့မှတ်ချက်များခြံထားခဲ့နိုင်ပါတယ်အားလုံးကျန်းမာရှင်လန်းကြပါစေနောက်ထပ်ဗီဒီယိုမှာပြန်တွေ့ကြမယ်ဘိုင်းဘိုင်း